ချစ်ကလေးများသောအားသာဝနာရှင်မိဘပြည်သူညီကိုမတော်များလုံးမင်္ဂလာပါခင်ဗျာ2014ခုနှစ်မေလ23ရက်နေ့မှာတော့အားသာဝန်ကြီးဌာနနဲ့မြန်မာနိုင်ငံဘတ်စကတ်ဘောအဖွဲ့ချုပ်တို့ပူးပေါင်းကျင်းပတဲ့2014ခုနှစ်မြန်မာပြည်ဖိတ်ခေါ်မျိုးသားမျိုးသမီးဘတ်စကတ်ဘောပြိုင်ပွဲရဲ့အလွတ်တက်မျိုးသားပြိုင်ပွဲဆီမီဖိုင်နယ်ပွဲစဉ်များကိုရန်ကုန်မြို့ Jackson ဘတ်စကတ်ဘောအားသာရုံမှာရှင်ပြိုင်ကစားလေးရှိပါတယ်။ဒါကြောင့်အားသာဝန်သာရှင်မိဘပြည်သူညီကိုမတော်များရှုစားနိုင်မှုတွေရန်ကုန်တက်ဆက်ပေးကြပါမယ်ခင်ဗျာ။မြူသားလိုတန်းဆီမီဖာနယ်ပွဲစဉ်များဖြင့် Fox အသင်းနဲ့ကောင်းစုအောင်အသင်း၊ပြည်ထောင်ရေးအသင်းနဲ့ Firewood ပြည်အသင်းတို့ရှင်းပြန်ကစားကြမှာဖြစ်ပါတယ်။ပထမပွဲစဉ်အဖြစ် Fox အသင်းနဲ့ကောင်းစုအောင်အသင်းတို့ရှင်းပြန်ကစားခဲ့ကြရာ၁၀မိနစ်လေးပိုင်းရှင်းပြန်ကစားပြီးမှတော့ Fox အသင်းကကောင်းစုအောင်အသင်းကိုအနိုင်ရရှိသွားခဲ့ပါတယ်။ဒီအပွဲစဉ်အဖြစ်ပြည်ထောင်စုအသင်းနဲ့ Firewood ပြည်အသင်းတို့ရှင်ပြန်ကစားခဲ့ကြရာ7မိနစ်လေးပိုင်းရှင်ပြန်ကစားခဲ့ပြီး Firewood ပြည်အသင်းကပြည်ထောင်စုအသင်းကိုအနိုင်ရရှိသွားခဲ့ပါတယ်ခင်ဗျာ就叫吧當機啊你啦說了吧就 firewood b team ပေါ့လုပ်ပါတယ်ဗျာညနေပိုင်းဆိုရင်ကျွန်တော်ပုံမှန်အားကစားလေးတော့လုပ်ပါတယ်ဒီပွဲအတွက်ပေါ့တကယ်ရှင်းနေတဲ့စုံအောင်ပေါ့တနေ့မှတစ်ချိန်ဆိုတော့ဒီပွဲကျွန်တော်လာဆော့တာပါဝန်တာပါလေဒါကစားတဲ့ကလေးတွေလည်းကောင်းတယ်ညီလေးတို့အတင်းလည်းအရန်ကောင်းပေါ့သူကလက်ရှိမျိုးဆက်တည်လေဆိုတော့ကျွန်တော်အနေနဲ့ဆော့ရတယ်အားရပါလေဒီပွဲတော့ကောင်းပါလေဗျာကျွန်တော်ဒီမြန်မာနိုင်ငံကမျိုးဘတ်စကတ်ဘောပွဲလေးများလုပ်ပြီးနောက်မျိုးဆက်တည်လေထွက်လာတာပေါ့ဗျာတော့အားလုံးကအားကစားတမတိုင်အောင်တော့သူကဘယ်လိုပြောမှာပွဲတော့စောချင်နေကြပါလေအခုဒီမျိုးတစ်နှစ်တစ်ချိန်တစ်ချိန်ကျင်းပပြီးဆိုတော့ရန်ဝန်တာပါလေလှုပ်ပြီးတဲ့ဥက္ကဋ္ဌလေးပါကျွန်တော်ကျေးဇူးတင်ပါဗျာဘတ်စကတ်ဘောအားကစားနည်းရတော့မတူဘူးဗျာတခြားအားကစားနဲ့လေအရန်သူကတကူလုံးလှုပ်ရှားနေရတယ်ဆိုတော့အရန်အားရတယ်ဗျာကျွန်တော်လည်းစော့စီရှင်တယ်ဗျာအခုလို့လေနောက်ရမှာတော့ Fox တင်းနဲ့ Firewood ပြည်တင်းတို့ Final Version ဖြစ်ရှင်နေကစားကြရမယ်ဖြစ်ပါတယ်အားကြောင့်အားသာဝါနာရှင်မိဘပြည်သူကိုမတော်များပြည့်စုံအားပေးနိုင်ကြပါခင်ဗျာဒီရက်ကတည်းကဆက်ပြီးကြတော့အားသာဝန်ကြီးဌာနနဲ့မြန်မာနိုင်ငံဘတ်စကတ်ဘောအဖွဲ့ချုပ်တို့ပူးပေါင်းချင်ပါတယ်2014ခုနှစ်နေရာတိဖိတ်ခေါ်မျိုးသားမျိုးသမီးဘတ်စကတ်ဘောပြိုင်ပွဲအမျိုးသားဆီမီဖိုင်နယ်ပွဲစဉ်များကိုမိဘပြည်သူများကြည့်ရှုခံစားနိုင်ဖို့ရန်ကုန်တည်းဆက်ပြီးကြတာဖြစ်ပါခင်ဗျာမိဘပြည်သူညီကိုမတော်များအားလုံးစိတ်ချမ်းသာခြင်းကိုယ်ချမ်းသာခြင်းနဲ့ပြည့်စုံကြပါစေခင်ဗျာကျေးဇူးတင်ပါတယ်ခင်ဗျာ